မင်္ဂလာပါရှင် The Call Cotton Online Magazine Facebook Page မှာ April 22 ရက်နေ့ကတင်ထားတဲ့ကြပြရေးသူခွန်နီရဲ့ရွက်နုတရွက်ကျွေလွင့်ခဲ့တယ်ဆိုတဲ့ကြပြလေးကိုညွှန်ပြကခန်းစားရွတ်ပြပေးချင်ပါတယ်။နားဆင်ခန်းစားပေးကြပါအောင်ရှင်။ရွက်နုတရွက်ကျွေလွင့်ခဲ့တယ်ခက်တုံတုံတိုက်တဲ့လေယူကိုအတ္တမဲ့စွာခန်းစားကြည့်လိုက်တယ်ဘာပြန်ရလိုက်တယ်လဲဆိုရင်လွတ်လပ်စွာအထီးကျန်မှုပဲရှိမယ်တိုက်ချင်ဟာတိုက်ခဲ့ပြီးမိုက်ချင်ဟာမိုက်ခဲ့ကြလို့လေလွတ်လပ်ပေါ်ပါတယ်ထင်ရပြီမဲ့အထီးကျန်ခြင်းဟာလေးလံလုံးပါတယ်မင်းမရှိရင်မဖြစ်ဘူးဆိုပြီးမင်းမရှိလဲတဖွာဖွာဆိုမိနေတတ်တော့လက်ပံတွေပွင့်ရင်လည်းပြန်လာမှာမဟုတ်တော့ဘူးဒီຫນွေဦးဟာမင်းနဲ့မဆိုင်တော့သလိုမျိုးဒါဟာငါထင်မြင်ယူဆချက်ပါပဲမင်းပြန်လာတာမျိုးလည်းဖြစ်နိုင်တာပဲလေမသိစိတ်ရဲ့တောင်းတမှုကိုသိစိတ်ကမဖြည့်ဆည်းနိုင်မှာတော့လွမ်းရတာပါပဲຫນွေဦးရဲ့ရွက်ကြွတွေဟာတစ္ဆာရှိတယ်ရွက်နုဆိုတာတရွက်မှမပါဘူးကြွေသမျှရွက်ဟောင်းတွေလည်းဘာကိုမှမဆန့်ကျင်ဘူးအားလုံးဟာသူ့စင်ငယ်ဖြစ်စဉ်တွေအတိုင်းပဲငါတို့ຫນွေဦးမှာတော့ကြွေသမျှကရွက်နုတွေများတယ်မင်းဟာလည်းအချိန်ကမဟုတ်ကြွေခဲ့ရတာနှမျောတတဖြစ်ခြင်းနဲ့ဂုံယူရခြင်းရဲ့ကြားမှာငါရက်နေခဲ့တာကြာပါပြီအမ်ဆောရဲ့ငါတို့တွေမပြီးသေးဘူးဆိုအခုကြာပြီးပြီလားမင်းရဲ့အေးဆက်ဆက်ခန္ဓာကိုယ်လေးတိမ်တွေအဖြစ်ပြောင်းသွားတာငါမြင်ရတယ်အဲ့ဒီနေ့ကငါမငိုဖြစ်ခဲ့ဘူးရဲ့တနေ့တည်းကုန်မဲ့မျက်ရည်မှမဟုတ်တာငါကြည်ကွဲမှုဟာဒီတရက်နဲ့မလုံလောက်ခဲ့ဘူးအချိန်တိုင်းမှာကြည်ကွဲစရာနိုင်ငံတော်ပဲလေငါအင်ပါယာမှာမင်းမရှိတော့ဘူးငါကိုယ်ပိုင်နိုင်ငံတော်ကြဆုံခဲ့ရတာငါပြန်တိုက်ယူရမယ်အမ်ဆိုတကယ်နိုင်ငံတော်ကြီးကိုလည်းပြန်တိုက်ယူနေရတော့ငါအိမ်မက်ထဲမှာ Phoenix ငှက်ခေါင်းကိုမြင်တယ်နိုးထလာတော့ငါသိလိုက်တယ်အမ်ဆိုမင်းတဖန်ပြန်နိုးထလာမယ်ဆိုတာငါသိလိုက်တယ်ငါတင်တဲ့ပြောင်းထဲမှာမင်းမြတ်နိုးတဲ့ပန်တဝင်းဘယ်သူလာထိုးသွားတာလဲငါတို့လိုပုံစံလူဖြစ်ရတွေအများကြီးပဲမေတ္တာဆိုတာတည်သူရဲ့ရှင်သူရဲ့မခွဲခြားဘူးတဲ့ထားနိုင်သမျှပိုတန်မှုရှိတယ်လို့ငါကြားဘူးတယ်မင်းကလည်းတန်မှုကြီးစွာနဲ့ငါ့ကိုထားခဲ့တာပါပဲသတိရတယ်လွမ်းလဲလွမ်းရတယ်ငိုတော့မငိုဖြစ်သေးဘူးအမ်ဆောရဲ့ကြောက်ဆုံးခဲ့သူလက်တွဲပေါ်မင်းကလေးအားရည်စူးရေးသားခြင်းခွန်နီငြိမ်းချမ်းပါစေအမ်ဆောရေဒီကြပြလေးကိုအခုလိုမျိုးရွတ်ဖတ်ခွင့်ပြုပေးတဲ့အတွက်ကြပြရေးသူခွန်နီနဲ့တကွThe Call Cotton Online Magazine တို့ကိုကျေးဇူးထူးတင်ရှိပါတယ်ရှင်အဆုံးထိနားဆင်ပေးခဲ့ကြသူတူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်အားလုံးပေးကင်းကြပါကြပါစေချိုးသားတဲ့ညူပြပါ